ကနာလာကြီးရင်အင်္ဂုလိန်စိန်စသစ္စကံနန္ဒောပဏ္ဏဒပြမင်းစဇယောဟောတုတတောမရှံ ကစုံလာပြီနေဖြစ်ပါတယ်။တရားလုံးတော်ဟာသူဇာတာသူတို့သမီးကလူအပ်တဲ့ကနာနုဆုံးကိုပုံပေးပြီးနေရင်္ဒရာမြစ်ကမ်းရဲ့အင်းကြီးတာယာတဲ့အင်းကြီးဦးရမှာနေ့ခါတန့်စင်နေထိုင်တော်မူပြီးညနေကျမှတော့ဘောရီပင်ကိုကြွမြန်းတော်မူလို့သௌရိယမောင်စင်ရဲ့မျက်ရှိဆုံးကိုလူခါတော်မူပြီးဖျားမဖြစ်သမျှ ငါမထတော့ဘူးလို့အတိတ်ထံပြုလို့ထဲဝယ်ဖွဲ့ခွေနေထိုင်တော်မူရမှာဇမသာကြာနတ်အများတို့ဟာဗုဒ္ဓဘုရားရှင်ထံဥခိုက်ရောက်ရှိနေကြတဲ့အချိန်ဖြစ်ပါတယ်။ဟောချေယံမနမင်းသိမြင်လျာဤသံဘုရားရှင်ကိုတတ်တော်စွာ ဒီမင်္ဂလာတောင်းလို့ကြည်စင်လို့စီလို့သာလည်းတောင်းစပေါ်ရောင်းနဲ့နဲ့တွေ့သူခင်ဆွဲရာမြတ်ဘုရားတို့သူပလင်လူရံမီရာတွေ့ကြော်တယ်တွေ့သိနေရစကြဝဠာနဲ့အာသာဝတ်တယောင်းတက်လျံလာ ဧကမုတ်ချဘုရားဖြစ်တော်မှာပဲလို့သိတဲ့မနတ်မင်းဟာ နတ်စစ်တီတွေကိုတတ်မတော်ကြီးဟန်တီးလိုက်ပါတယ်။အဲ့ဒီ နတ်စစ်တီတတ်မတော်ကြီးဟာဆိုရင်ရှေ့က 12 ယူဇနာလက်ဝဲလက်ရာ 12 ယူဇနာစီအထက် 9 ယူဇနာနဲ့နောက်မှ နတ်စစ်တီများဟာ စက်ကြဝဠာတိုင်းထီအောင်ဖြစ်ပါတယ်။နတ်စစ်တီတတ်မတော်ကြီးကိုလက်နဲ့မျိုးစုံကိုင်းဆောင်စေပြီးမနတ်ကိုယ်တိုင်က တောင်းလောက်ကြီးတဲ့ဂိရိမေခလာစင်ကြီးကိုစီးလို့သူကိုမှလည်းလက်ရုံးမုံတစ်ထောင်ဖန်ဆင်းပြီးလက်နဲ့မျိုးစုံကင်ထားပါတယ်။မနတ်စစ်တီတွေရဲ့ကြွေးကြော်သံကြီးများဟာဆိုရင်ဟဲ့လာလာတိတ်တတ်တာကိုဖန်ရလာတိတ်တတ်တာကိုပြင်ပြင်းနိုင်ကြကြ Thank you.
ကျွေးကြော်သားနေဟာယူဇနာတထောင်ငါတောင်ကြားရပါတယ်။ကြားမင်းတောင်ပြိမိန်တုံအောင်ကြောက်လန့်ပြီးထွက်ပြေးသွားကြရပါတယ်။ဘုရားဖရာရဲ့သာသနာပြုလုပ်ငန်းမအောင်မြအောင်တိုက်ခိုက်ကြပြီမဲ့။မဟာဂယုနာတော်ရှင်မြတ်ဖရာကတော့တပါးတဲ့နဲ့မတုံလှုပ်ပဲမေတ္တာတရားကိုသာပွားများပြီးနေတဲ့အခါမှာမန္နရဲ့စစ်လက်နဲ့တေဟာအရာမရောက်ပဲရှိနေပါတော့တယ်။မြတ်ဖရာက မိမိရဲ့ကုသိုလ်ပါရမီကိုသာအကာအကွယ်ပြုလို့မန္နကိုခုလိုညွှတ်ဆိုပါတယ်။မန္နငါသည်ဝိနည်းယတ္တဝါအပေါင်းတို့ကိုပူနာတေဝေစုကြီးတို့မှကဲတင်မည်။ဤသို့ကဲတင်နိုင်အောင်တပ်ပြီးညွတ်ညံကိုရောက်အောင်လုပ်ခြင်းဖြစ်သည်။ငါပါရမီကိုဖြိုမရပါ။ငါပါရမီကုသိုလ်တို့ကိုတင်းမယုံလျင်တတ်တည်ပြုမည်ဆိုပြီး 2-3 ဒီကမှာမန္နနဲ့တကွာစစ်တီတွေအားလုံးထွက်ပြေးကြလို့ဘုရားဘုရားရှင်ရဲ့မဟာဂိဏတော်နဲ့မန္နတ်ကိုအောင်ဝဲဆင်နိုင်ခြင်းဖြစ်ပါတော့တယ်ရှင် ลาตองลอจีสิโนสีลูดาเลยงตะทองสะกงอยงเล่นเนตรีตูไกซวยอะเมปะยาตุปะลินลุเปลี่ยนลีราจีจอดันลุยใต้ในยังสัจจาวะลาแท้อากันบวชตะยองเตะเลยันดา မြတ်ဖုရားသာဝတိမြို့မှာ
ပြီးကအာလာဝကနဗလူကြီးဟောင်းပိမန်ရှိပါတယ်ဖျားကြောက်ရောက်တဲ့အချိန်မှာဆိုရင်အာလာဝကနဗလူကြီးဟာဤမောင်တာနတ်သမီးအစီဝေးတက်ရောက်နေခြင်းဖြစ်လို့ဖျားရှင်ဟာဘုံပိမန်အတွင်းဝင်ပြီးအာလာဝကထိုင်တဲ့ရတနာပလင်တဲ့ပေါ်မှာသတင်းသုံးတော်မူလို့ဆွေရောင်းအစင်းရှိတဲ့ရောင်ကြီးတော်တွေတဝင်းဝင်းတစ်လျက်လျက်ကွန်မြူတော်မူနေလို့အာလာဝကရဲ့မောင်မဆွေရန်ပေါင်းဟာဖျားကိုရှစ်ခိုးဝိုင်းရံန
ပြစ်ခတ်တိုက်ခိုက်ပေးမယ်မြည်သူတို့တရားမှအနေရမဖြစ်ပါစေသတည်းလို့ဘုရားကအဋ္ဌံပြုလို့အနေရမဖြစ်ကြပါဘူးရှင်ဒီခါအာလဝကဘလူကကိုယဟန်အပြင်ထွက်လို့လို့သုံးကြိမ်သုံးကမိန့်ပေးတဲ့အခါမှာဘုရားကထွက်ပြပေးမယ်ဘုရားကိုတစုံတရားအနေရမပြုနိုင်ခဲ့ပါဘူးအာလဝကရဲ့အလိုကိုလိုက်အကြိုက်ကိုဆောင်ပြီး မဟာဂိယုနာမြတ်တာရောရှင်မြတ်ဘုရားကစိတ်ဓာတ်ကိုနူးညံ့အောင်ဓမ္မကြော်ခွင်းတဲကိုတင်သွင်းလိုက်ပါတယ်အာလဝကမေးတဲ့ပု္ပ္ပစာတွေကိုလည်းဖြေကြားပြီးစိုးဝါတဲ့အာလဝကကိုနူးညံ့ကောင်းမွန်သူတယောက်အဖြစ်ခံယူစေခဲ့ပါတော့တယ်တချိန်ကအာလဝကထံကိုဘယင်ကပွဲတော်တအုပ်အကျဉ်းသားတယောက်ပို့ဆက်ရပြီးအကျဉ်းသားရောကလေးပါရှာမရတဲ့အခါမှာ မိမိရဲ့သားကိုယ်ပင်မိဖုရားရဲ့လက်ကအတင်းလူယူပြီးပို့ဆက်ရတဲ့အထိကြုံခဲ့ရရှာတဲ့ဘုရင်မှာလဲခုတော့လိမ္မာယင်ကြီးသွားပြီဖြစ်တဲ့အာလာဝကထံပို့ဆက်ဖို့ဒါဝန်ကြီးလဲအင်းငင်းသွားရပါပြီစိတ်ဆွေးမစင်ပဲအင်းဒီစင်ထားတဲ့သူတို့ရဲ့အလှဟာတဘာဝကြလာပါပြီခညာတည်ကြည်လှပါပြီတော့တယ်ရှင် အမည်ရှိတဲ့ဆင်းကို
lai lu da ya jwa lo de kha ne ta pu ya ayu mai sa lu sai kwa tu sai ma chan la a chin la kin kwa ဖျားရင်စီမရောက်ခင်သားတဲ့အမေတို့ကြောက်လန့်တကြပြေးရကိုလိုက်ထိုးတော့တာပေါ့မိခင်လဲကလေးကိုမြေပေါ်ချပြီးကိုလွတ်ပြေးတဲ့အချိန်မှာဆင်းကြီးကငိုးနေတဲ့ကလေးကိုနင်းတပ်ဖို့ပြေးသွားမြတ်စွာဘုရားက
मिट्टा लेंगे इन्हीं नो तांडों ने चिता नालागिरी ते लुमियागा आगो थोता यां तेंगो लोलाई चिम्पेती हलेंगे गो बेम जुबाने आप यासी याव लागे सुबी मिट्टा रटे लोलाई डो सिंही हा म्यास्वा प्याये शिमा पसेटो वो चालाई पारोरे लूडु पी तटी हा अत्ते टाउन शुभो मीनी जारे लाभावे म्याबुरागो योते प्यूने रे सिंही गोले मां ओवे मनी नहीं लाओ ऑन्सी नी जावारे प्यागा सिंही ये उगेंगो चाऊंगले पमा काइंडो ए तुंता पी मागठा बादाने तया औरोंगु बारे चिता नालागिरी ngā piyāgu mpiyat māne mūye māy mējēnle mishīne ito soyen tēhā kāuyā būvāgu yau pālī mē lū hōrō lūdē mācchong sabū tūkērē piyakū mīnjāyā lū jinyo zikti pwāmiyājā pī kōmā pālā jārē yaranā sīngshu ngūrēgu chūpī sīngyē kōpāgu tēnjāgā kōng pūjā bārōrē sīngyīhā piyāyē shirō aukā miyumong lūlū तू गाँव मोगो यूज़े भी ना सोलो प्यान्दुआ बारों ने ये डाटन जाओ ये तमा सिंधोजी हो सिंली मा तू रो गाँव नी पिछे से बारों ने शे नालागिरी सिंगो छोटो लोलो देखा ยายตากาโดดาเนยะสิปองตุยตะเหมียวโยยังชาตาเดมะอิตุโกพี่กาไล่ลีราคะเมงูมีวาชากูลุ่ช่องยาเมียเมสวาตะยาเปียกามะปายะหงตาลียาอาเสมัยตีดูตุชาจิตตาเตยาวา ကောသလမင်းကြီးရဲ့ပရောဖက်နဲ့ဇနီးမန္တာနိပုံနေမာတို့ဟာအဟိန္ဒကသိုးသူကိုပွားမြင်ခဲ့ပါတယ်သူကမွေးစဉ်ကတိုင်းပြည်လုံးမှာရှိတဲ့လက်လက်တွေဟာတပြောင်းပြောင်းတောက်လို့ဖခင်ပယောဟိကသူ့သားအဟိန္ဒကကိုလူဆိုးပစ်လိမ့်မယ်လို့နမိတ်ဖတ်ခဲ့ပါတယ်အရွယ်ရောက်တော့တက်သူဆရာကြီးထံမှာပညာသွားရောက်ခင်စေတဲ့အခါမှာဆရာကြီးကအလွန်အရေးပေးတဲ့အတွက်တခြားတစ်ပည့်တွေကမလို့ဖြစ်ကြပြီး ဆရာကြီးကအစမှာတော့မယုံကြည်ပေမဲ့လို့ပြောပါများတော့ယုံကြည်လာပြီးအမောင်းအဟိန္ဒကအမောင်းပညာတတ်ပြီးဒါကြောင့်ဆရာကိုကူဇော်ဖို့
let chong the town shageva to the ore. Do ha siya zagahu na chong bi, dore toa, do the mya lule go pang, let chong ni go, sha yu bi do, le me ma june ti bi suetare, eri chinga sa bi tu go, inguli ma la, le nyo bang si du lu ko jaro re. Do ha ale kong, a pi le tan lu mo, but do ma tu go ma lai nai mo po. Dajang pung ne re le, ma toa wanja, a lo ma lo wanja ne, Juari Pippi, Twippi Jayaro. Dane, Dangu Pidari Ha, Inguli Malaya, Yango Chow Jalu, Payen Nando Matuapi, O Jaro. Godala Minile Minidaro, Sita Jine, Palaro Raposin, Inguli Malaya, Mijiha, Shimmy and Kurang, Pepano, O Matalido, Tiro Mabe, Lusu Yimbi, Dore Wutuare, Pido. ตายิชิมิงโกไรถั่วลาบิงาตาลุอ๋องปี้บิรอลุตะโจโจออชาเรอะคามาอิงกุลิมาลาเลเล็ดช้องตะช้องเนดาลุร่อรามุอเมโกตับปี้เล็ดช้องจับโปอะเต็นไล่ป่ารอเลยชิง จิตตัวตวินยาเสียเปลี่ยนแล้วมองไผ่ยาอีกิไปสู่ขอยาหอมขึ้นเลยยาพระมาพระยกตาเตยเลนสนะปมาพระนกกระกงไล่ชาเมตตาศีรณาสอนเนเนอองเยสรุฐาดีกาเมสวาพยากะมีนอมุโล The Guru on a Jala B. A mean Inguli Malaja, Yato, like Jesu Yame, Inguli Malaha, may would look be Payahu like Dorabo. Do belong way like that. Payaya, the Guru on it, Nagu, my young man, Kama, Inguli Malaga, Yahani, Ya Olu Oro, Payaga, Inguli Mala, Mayani, Pina Mayapa, Jinia, Nama Tania B. Lazia Mosquito. ถ้าเจ้ามายัดนี่ลูกไม่หนอมเว้ยทีนี้มาอังกุลิมาลาหาตริตยายะลูกยะหันผิดต้องมาหนอรามูพะย่ะရှင်ก็เอหิเบกขุขอรอมูเจยะยะหันผิดปีพะย่ะนอกก็ไล่ปาตั้วบ่าโรดิตะนี่ดอกค่ะอังกุลิมาลาซ้องกันจั่วรอลูกนี่ก็โอเคดิเนี่ยปอกจะปิดจะคัดจะไปแม้ใส่ซูเด้ดอดะมันมานะไม่ရှိတော့อู ตะนี่ซ้นขันตวายินตามะปวไหนเนี่ยมีมาเตียกกูตุ่ยแกยะลุกะยุนาพี่พะย่าရှင်โกชอกท้าเดอะคามาพะย่ากะโทมิ้มมาถันตวาปียัดด้อหังตะกี้นี่ซะทะเพ็งติสสาโซโกเตนอมุไลเดอะไดอิงกุลิมาละตวายอกยุสโซลุโกวะหาฉะเช็งเมลွယ်กูซวาคว้าเมียนไหนปีดีฉะกกูทอกท้าลุตุฏฐินากะบะวุฒานังลุอิงกุลิมาละตุ่มมาสุเกบะ